နော်ဟာမြန်မာနိုင်ငံမှာမွေးဖွားကြီးပြင်းလာခဲ့ပါတယ်။လူသားတွေရဲ့စိတ်ရောကိုယ်ပါယုံကြည်မြုပ်နှံထားတဲ့ဖန်တီးမှုတွေကိုကျွန်တော်အငြင်းအံ့ဩခဲ့ရတယ်။ကျွန်တော်ဟာပညာသင်ကြားပြီးလာခဲ့ပြီးဖြောင်ပြူးနေတဲ့အဝေးပြေးလမ်းမာရီထက်ခီးစက်ရင်ကျွန်တော်ချစ်တဲ့မိသားစုစီအငြင်းပြန်လာခဲ့ပါတယ်။ကျွန်တော်တို့နိုင်ငံမှာတိဆောက်ဖွင့်နေခဲ့ပြီးဖြစ်တဲ့ပြောင်းလဲမှုတွေကိုလည်းကျွန်တော်ကိုယ်တိုင်တွေ့မြင်နေရပါတယ်။ကျွန်တော်အမိမေအောင်မြင်မှုတွေအတွက်လည်းအမေကုံကိုပျော်ရွှင်ရသလိုတိုးတက်ပြောင်းလဲမှုတွေအတွက်လည်းဂုဏ်ယူခဲ့ရတယ်။အခုကျွန်တော်အနာဂတ်ကိုလှမ်းမြောက်ကြည့်လိုက်တော့လှပခိုင်နေတဲ့မြန်မာနိုင်ငံတော်ကြီးကိုတွေ့မြင်နေရပါပြီ။ SCG Drawing the Future